အရင်တော့ကနဲ့မတူတော့ဘူးအရန်တယုတ်ဆောင်ကအရန်ကောင်းလာတယ်ဒီ character နဲ့လည်းအရန်ကြိုက်တယ်ဒီထဲမှာကိုဆိုင်ဆိုတာရန်မခဆိုတာမျိုးဖြစ်နေရေပေါ့နော်ပြီးလို့ရှိရင်ပေါင်တဲ့လူတွေကလည်းအရန်ကောင်းတဲ့ခါကျအဓိကကလေအရန်ကောင်းတဲ့ကားလို့မြင်မိတယ်ပြီးတော့တယုတ်ဆောင်တွေလည်းအရန်တော်ကြတယ်ဟိုနိုင်ဟိုအာမင်းမို့လို့ပေါ့နော်သူကြတော့လည်းဒါတကယ်အိုက်တာကြည့်တဲ့ခါကျတော့မမပြောကြဘူးအငိမ့်လေးနဲ့ဟိုပေါ့နော်အာညီလားငါလားဟဲ့သူကြီးရေမဟုတ်ခဲနဲ့ဟိုဘုံတော့နေရခိုင်အဲပေါ့နေပေါ့နော်အရန်ကောင်းတဲ့ကားပေါ့မခံမှန်းခံမှန်းလို့မရဘူးကိုဆိုင်အိုက်တဲ့အရန်ကောင်းတယ်ပေါ့နော်အများကြီးဘယ်လိုပြောမလဲအရှိမကြည့်နေကြခိုင်းနေမတူကွက်ထွက်တယ်ပေါ့နော်အိမ်သာသွားချင်တော့မှမသွားပြီတော့နော်ဘာဖြစ်မလဲဘာကြောက်ဘလို့လဲဆိုတော့ဒါမှမဟုတ်နောက်ဆုံးပိုင်းမှာအရန်ဝမ်းနေရအရန်ကောင်းဝမ်းရစိတ်မအတချို့အခန်းတွေလာလို့မကြည့်ရတော့ဖုန်းတိုင်းတိုင်းပြီးသုံးနေရတဲ့အချက်တွေအခန်းတွေရှိရဲ့ရှင်ဟုတ်အသေးရောက်ဖို့ကောင်းတယ်ဟုတ်လာကြည့်ပါတကယ်ကောင်းတဲ့ကားပါဟိုဘယ်လိုပြောမလဲအရန်โอ้บลูยังคันซ้ามั้ยกาแล้วผิดมาเนาะโดยตะเกคันซ้าแจตะคู่เลยจั่นแก้มั้ยโหลแล้วทินมาเลยดิกะจี้โหจี้ดิเนี่ยกากองตะกาวะอะเท้มากะซ้ากั่วดิเล่กั่วดิอายไปได้ติงกินนี่แหละป่าได้พี่เจ้ามาร์คเก็ตวงมาได้ดิไอเดียเนี่ยยังก้าวเลยบ่เนาะตะနိုင်ငံလုံးมาရှိတယ်ยုံนี่มาติ๋นออกมั้ยဆိုတော့အကုန်လုံးလာရောက်ကြည့်ရှုတော့အော်อ่ะဖိတ်ခေါ်ပေးတယ်ပြီးတော့ဒီကားလေးကအရင်တော့ကားရင်းနဲ့မတူတဲ့အဲကာရက်တာမျိုးတွေမတူတဲ့ရာသမျိုးတွေရမယ်လို့အော်မျှော်လင့်နေပြီးတော့ဒီကားထဲမှာကကိုဆိုင်လည်းအများကြီးစူးစမ်းထားတယ်ဟိုလာကြည့်ရတာနဲ့ရုပ်ရှင်ရုံငယ်ကိုဝင်ကြည့်ရတာနဲ့တံမဲ့ကာတကားလို့မြင်တယ်အဲပြီးတော့ချီလေးချီတူးမယ်ပြီးတော့ဒီရုံထဲကထွက်ပြီဆိုလဲကွာရင်ထဲမှာဝန်းနေဆုံးနေတိတ်ခွဲအဲ့လိုရာသလေးလည်းပေါ့နော်ရမယ်ပေါ့နော်အဲ့တော့အော်ကတော့အကုန်လုံးလာကြည့်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်